မင်္ဂလာပါကျွန်တော်ဒီနေ့ပြောမှာတော့ heat related disorder ဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်အဲ့တော့ပြောမယ့်တဲ့မှာအပိုင်း6ပိုင်းပါပါတယ်thermoregulation and pathophysiology definitions and types of heat related disorders risk factors and differential diagnosis clinical features and management prevention အဲ့6မျိုးပြောမှာပါခန္ဓာကိုယ်မှာဆိုရင်လူခန္ဓာကိုယ်မှာ heat gain body heat ကို generation လုပ်တာနှစ်ခုရပါတယ် metabolic heat နဲ့ environmental heat ပေါ့နော်လူနာရဲ့ basal metabolic activity muscle movement တွေကြောင့် metabolic heat လည်းထွက်တယ်လို့ surrounding environment စီကနေပြီးတော့ absorb လုပ်တဲ့ environmental heat လည်းရပါတယ်အဲ့လို heat gain လည်းရပြီး heat loss mechanisms တွေကတော့ skin ကနေမှာ heat dissipation အနေနဲ့ evaporation radiation conduction convection ဆိုပြီး mechanism ၄မျိုးနဲ့ heat loss ကိုရပါတယ်တခြားကတော့ respiratory rate မြန်တာတော့ increasing minute volume ကတော့နည်းနည်းပါပါတယ် evaporation ကတော့ most effective mechanism ပဲဖြစ်ပါတယ်ဒါပေမဲ့သူက humidity များလာရင်လည်းသူ့ရဲ့ effectiveness ကလျော့သွားပါတယ် radiation is directly surrounding environment ကို directly radiate လုပ်တာပါ skin ကနေ conduction the direct transfer of heat to a cooler object convection is the loss of heat to air currents ဖြစ်ပါတယ်လူခန္ဓာကိုယ်မှာဆိုလို့ရှိရင် normal temperature cold temperature ကို37 plus or minus 0.5 degrees narrow range မှာပဲထားပါတယ်။ဒါကြောင့်လဲဆိုအဲ့လိုမျိုး range ထဲမှာပဲ enzymatic function နဲ့ other metabolic process တွေ optimal function လုပ်နိုင်မှာဖြစ်ပါတယ်။ thermoregulation ကို control လုပ်တာ hypothalamus နဲ့ autonomic nervous system ဖြစ်ပါတယ်။ hypothalamus က core body temperature changes ဖြစ်တာကို directly sensitive ဖြစ်ပြီးတော့ skin မှာရှိတဲ့တခြား temperature sensitive neurons တွေကိုလည်း response လုပ်ပါတယ်ဒီပုံလေးကတော့ thermoregulatory mechanism ကိုရှင်းပြထားတာဖြစ်ပါတယ်တကယ်လို့ဒါခန္ဓာကိုယ်မှာ body temperature တက်လာတယ်ဥပမာအားဖြင့် exercise လုပ်လို့ဒါမှမဟုတ်လို့ရှိရင် hot climate မှာဆိုလို့ရှိရင်လူနာရဲ့ blood ကကြတော့ hypothalamus မှာ set point ကိုများလာတယ်ဆိုလို့ရှိရင်သူရဲ့ hypothalamus မှာရှိတဲ့ heat loss center ကို activate လုပ်ပါတယ်လုပ်ပြီးတော့ heat loss ဖြစ်အောင်လို့ skin မှာရှိတဲ့ capillary dilatation ဖြစ် vasodilatation နဲ့ irradiation အနေနဲ့ heat loss ဖြစ်မယ်နောက်တစ်ခုကတော့ sweat glands တွေကို stimulate လုပ်ပြီးတော့ evaporative needs နဲ့ heat loss mechanism ရပါမယ်လိုချင်တဲ့ပမာဏ temperature set point ကိုရောက်ပြီဆိုရင်တော့ဒီ heat loss center ကိုရက်လိုက်ပါမယ်အဲ့လိုပဲတကယ်လို့သာလူနာအေးတဲ့ရာသီ body temperature 9ဖြစ်တယ်ဆိုလို့ရှိရင်လေheat gain center ကိုသွားပြီး stimulate လုပ်ပြီးတော့ vessel တွေကိုသွားပြီးတော့ skin ရဲ့ vessel ကို constrict ဖြစ်ပါစေတယ်အဲ့မှာသူက heat loss ကိုနည်းအောင်လို့နောက်တစ်ခုက muscle ကို stimulate လုပ်ပါတယ်ခုနပြောတဲ့ muscle contraction တွေက heat gain ရစေတဲ့အတွက် shivering rigor ရလို့ရှိရင် skeletal muscles တွေကို activate လုပ်ပြီးတော့ body temperature heat gain mechanism ဖြစ်စေတာဖြစ်ပါတယ်ဒီ box ကတော့ဒီ heat production မှာ basal metabolic rate နဲ့ muscle activity ကြောင့် production ရတာရယ် heat loss က conduction convection evaporation နဲ့ radiation နည်းတွေကြောင့် heat loss ဖြစ်တဲ့ရေးထားတဲ့ box ဖြစ်ပါတယ်ဒီ evaporation ကတော့ sweating ကြောင့်မို့လို့အများဆုံးဖြစ်ပါတယ်အဲ sweating မှာလေ sweating ကပဲအများဆုံး heat loss ဖြစ်စေတဲ့ mechanism ဖြစ်ပါတယ်ကျန်တာတွေတော့ vasodilatation နည်းနဲ့ conduction convection radiation နေနဲ့သွားပါတယ်ဒီဇာတ်လည်းတော့ဗာပြလဲဆိုတော့ normal မှာဆိုလို့ရှိရင် hypothermic set temperature နဲ့ measure temperature အတူတူပဲဖြစ်ပြီးတော့ hypothermia နောက်ဆုံးပုံကတော့ hypothermic set temperature ထက်ကိုကျော်ပြီးတော့ measure temperature က thermoregulatory center fail ဖြစ်တဲ့အတွက် heat တက်နေတာကိုပြောတာပါ fever ကတော့ mechanism မတူတာသူကset temperature ကိုမြင့်ပေးတာဖြစ်ပါတယ် measure temperature လည်းတက်တယ် set temperature လည်းဖြစ်ပြီးတော့ thermoregulatory center မပြတ်တဲ့အတွက် enzymatic dysfunction တွေပါမဖြစ်ပါဘူးဒီ thermoregulation အတွက်အရေးကြီးတဲ့ဘိုင်းတွေကတော့ environmental factors personal factors နဲ့ work related factors တွေပါပါတယ်ဒီ heat loss to heat gain လို့ဆိုတာဘယ်ပုံမှန်မူတည်လဲဆိုတော့ air temperature humidity heat source air circulation တွေပေါ်မူတည်တဲ့အပြင်
personally ဖြစ်တဲ့ ORH တွေဆို sweat gland dysfunction ရှိတယ်ဆိုရင်လေ heat loss ကနည်းပါမယ်အမှဆိုရင် weight ပေါ်မူတည်မယ် drugs တွေ alcohol caffeine medication တွေသုံးထားရင် heat gain ပိုများမယ်တခြားရင်တော့ heat related illness တွေရဘူးလားပေါ်လည်းမူတည်ပါတယ် work related factors တွေကတော့ဘယ်လို types of work လဲ physical တွေအများကြီးသုံးရသလားနောက်ပြီးတော့ကြတော့ဒီအပူထဲမှာအကြာကြီးနေပြီးလှုပ်ရသလားအချိန်ကြီးအများကြီးသုံးရသလားလှုပ်တဲ့ချိန်မှာလည်းဝက်စားတွေပေါ့နော်ထူလွန်းအကြည့်လားချွေးမထွက်တဲ့ချွေးမဆုပ်တဲ့ဝက်စားတွေလားပြီးတော့အယောင်နှုလားအရင်လားဒီမိသက်ရေပြီးဝယ်ရတဲ့လူတွေအဲ့လိုမျိုးဝက်စားတွေပူမဆုပ်ချွေးမဆုပ်တဲ့ဝက်စားတွေလားပုံမူတည်ပါတယ်နောက်တစ်ခု thermoregulation မှာနောက်ထပ်တစ်ပိုင်းကတော့ habituation လို့ခေါ်တဲ့ acclimatization ဖြစ်ပါတယ် acclimatization ဆိုတာကတော့ဒီပုံမှန်ဆိုလို့ရှိရင်ပူတဲ့ရာသီပူတဲ့ရက်ကွက်ပူတွေနဲ့ပဲပြန်ထိတွေ့နေရတယ်ဥမာအပူနဲ့အလုံးလုံးရတယ်လူတွေဆိုလို့ရှိရင် body ကလိုက်ပြီးတော့ environmental heat ကို heat and light used to ဖြစ်အောင်လုပ်ပေးတဲ့ mechanism ပြအဲ့ဒါတော့ sweat glands တွေကို stimulate လုပ်မယ် sweat volume များပြီးတော့ dehydration တွေ electrolyte imbalance တွေအောင် salt content ကိုလျော့စေတာ plasma volume တွေများအောင်လုပ်ပေးတဲ့အဲဒီ process ကို heat acclimatization လို့ခေါ်ပါတယ်အဲဒီ acclimatization ဖြစ်ဖို့အတွက်ကတော့14ရက်လောက်ကြာပါတယ်ဒါကြောင့်မို့လို့လူသမားတွေအနေနဲ့ဝန်ထမ်းတွေအနေနဲ့ကို used to မဖြစ်တဲ့အလုပ်တစ်ခုပူတဲ့အလုပ်တစ်ခုလုပ်တော့မယ်ဆိုလို့ရှိရင်တဖြည်းဖြည်း target ရောက်ဖို့ gradually increase ဖြစ်အောင်လုပ်ရပါမယ်ချက်ချင်းရုပ်တရက်တစ်နေ့တည်းမှာပထမဆုံးစတဲ့ရက်မှာအများကြီးမလုပ်ပဲနဲ့ပြီးလို့ရှိရင် frequent breaks ယူရပါမယ်နားနေရပါမယ်နောက်တစ်ခုကတော့ဒီ heat gain radiation နည်းနဲ့ကားတွေလုံပိတ်ကားတွေမှာဆိုလို့ရှိရင် dashboard တွေရှိရတဲ့ဝေးတွေကစမ်းစီ radiation တွေကိုစုပ်ယူပြီးတော့အပူချိန်အရမ်းမြင့်တက်ပါတယ်ပြင် outside degree မှာ80 degree ရခဲ့ဖြစ်ခဲ့လို့ရှိရင်10 minute လောက်ဒီ air trap ဖြစ်သွားလို့ရှိရင်ဒီ heat vehicle ထဲမှာဆိုရင် temperature 99 degree တက်ပြီးကြာနေလေ temperature ပိုတက်လေဖြစ်ပါတယ်ဒါကြောင့်မို့လို့ကလေးငယ်လေး infant လေးတွေအဲ့ဒါလေးတွေဆိုလို့ရှိရင်တယောက်တည်းကားထဲမှာမထားခဲ့သင့်ပါဘူးအဲ့လိုမျိုး cooling mechanism တွေ fail ဖြစ်သွားတယ်ဆိုရင်ဘယ်လိုချိန်ဒီမှာ fail ဖြစ်လဲဆိုရင် air temperature တအားမြင့်နေ humidity တအားများတဲ့အခါမှာ evaporative mechanism တွေ effective သိပ်မဖြစ်တော့ဘူးအဲ့လိုမဖြစ်တော့ဘူး cutaneous vasodilation ကြားလာပြီဆိုလို့ရှိရင် intravascular volume ကျသွားပြီးတော့ syncope တွေတက်ရတတ်တယ်ပြီးရင်အဲ့ဒီ sweating ကနေပြီးတော့ heat loss တွေ electrolyte loss တွေဖြစ်ပြီးတော့ dehydration salt depletion ရလို့ရှိရင်လေ heat exhaustion နဲ့ heat cramp ဆိုပြီးရတတ်ပါတယ်အဲ့တိုင်းအဲ့လိုမျိုး heat cramp heat exhaustion ရတဲ့အထိကိုထပ်ပြီးတော့ heat ကများနေအောင်မယ် heat gain တွေများနေအောင်မယ်ဆိုရင် salt and water further loss ဖြစ်ပြီးလို့ရှိရင် visceral ကိုသွားတဲ့ central perfusion မှာကျပြီးတော့ multi organ system dysfunction ရတတ်ပါတယ်ဒါကတော့ခုန thermoregulation အကြောင်းကိုပြောထားတာဖြစ်ပါတယ်ခုကတော့ heat related disorders အကြောင်းက heat related disorders ဒီမှာမျိုးရှိပါတယ်သူကတော့ mild medical condition ကနေပြီးတော့ dangerous medical emergency condition တွေကိုဖြစ်နိုင်ပါတယ်အဲ့မှာဘာတွေပါလဲဆိုရင်တော့ heat related disorders contain a group of disorders ranging from the heat edema heat rash or prickly heat heat cramps heat syncope heat exhaustion and heat stroke ပဲဖြစ်ပါတယ်ဒါကတော့ definitions of heat related disorders တွေဖြစ်ပါတယ်ဒါကတော့သိရမယ့်အဖြစ်ပါတယ် heat cramp ဆိုတာကကြတော့ muscle cramping due to secondary to electrolyte deficiencies occurring during exercise heat syncope ကတော့ဒီ high ambient temperature မှာ peripheral vasodilation ကြောင့်မို့လို့ fainting attack ရတာပြောပါတယ် heat exhaustion ကတော့ဒီ electrolyte disturbance တွေကြောင့် tiredness weakness headache nausea and vomiting တွေရမယ် water depleted heat exhaustion ရှိလို့ salt depleted လည်းရှိပါတယ် water depleted ကတော့ heat loss ဖြစ်ပြီးတော့ exercise တွေလုပ်မယ် heat loss ဖြစ်သွားမယ်ဘာရေမှမတောက်ဘူး salt depleted ကတော့ salt only ဟိုမှာရေပဲတောက်မိသွားတယ် hypotonic solution တွေတောက်ပြီးတော့ salt depleted heat exhaustion ဖြစ်နိုင်ပါတယ်
သူကတော့ heat exhaustion နဲ့ heat stroke နဲ့ပါကွာလဲဆို heat exhaustion မှာ core temperature တက်ချင်မှတက်မယ်တက်ခဲ့ရင်တော့မှ core temperature less than 40 degree centigrade ဖြစ်ပြီး tissue damage မရပါဘူး heat stroke ကတော့ core body temperature more than 40 degree centigrade due to a failure of normal thermoregulatory mechanisms ဖြစ်ပါတယ်ဒီမှာဆိုရင် thermoregulatory system ပြတ်မယ် enzymatic dysfunction ဖြစ်မယ် systemic inflammatory response တွေလာပြီးတော့ body organ failure ရတာကို heat stroke လို့ခေါ်ပါတယ်ဒါကတော့ခုနပြောခဲ့တဲ့ဟာတွေကို highlight ပြန်လုပ်တာပါ heat cramps က electrolyte deficiency ဖြစ်ပြီးတော့ heat syncope က peripheral dilation heat exhaustion မှာ core temperature may not be raised heat stroke မှာ core temperature more than 40 degree centigrade ကိုမှတ်မိရပါမယ် heat related disorders ဒီမှာ heat edema ကတော့ cutaneous vasodilation fully of interstitial fluid ဖြစ်ပြီးတော့ mild ankle edema hands edema ရတာကိုပြောတာပါသူကတော့ဒီ acclimatization ဖြစ်တယ်လို့ပဲဖြည်းဖြည်းချင်းပျောက်သွားမှာပါ diuretics တွေပါမလိုပါဘူး prickly heat ကတော့ mate ပေါ့နော် pleuritic maculopapular erythromatous rash normally over the covered areas of body ချွေးမထွက်တဲ့အုတ်တိုင်းတွေမှာကြောတွေတို့ဘာလို့ဆိုပူဖြစ်တယ်တချို့နေရာတွေကျတော့ prolonged or repeated heat exposure ဆိုလို့ရှိရင် chronic dermatitis တွေရတတ်ပါတယ် treatment ကတော့အပူရှောင်ရမှာပါပဲ clean light loose fitting clothing တွေလုပ်မယ် sweat generation situation မဖြစ်အောင်နေမယ် chlorhexidine cream တွေပါလိမ်လို့ရပါတယ် heat cramp ဆိုတာကကြတော့ခုနပြောတဲ့ electrolyte disturbance ကြောင့် painful involuntary spasmodic contraction ဖြစ်မယ်သူက heat exhaustion နဲ့ကွာတာတခြား nausea vomiting lethargy dizziness အဲ့ဒါတွေမရပါဘူး treatment ကလည်း fluid and salt replacement ပဲဖြစ်ပါတယ် heat syncope ကတော့ဒီအရင် non acclimatized elderly တွေမှာပို့ပြီးတော့ဖြစ်ပါတယ် heat syncope လို့လွယ်ကူကောက်ချက်မချပဲနဲ့ other cause of syncope ကိုလည်း rule out လုပ်ရပါမယ် heat exhaustion နောက်တဲ့ heat exhaustion ကတော့ဒီ volume depletion ကြောင့်ဖြစ်တဲ့ heat illness ကိုခေါ်ပြီးတော့သူရဲ့ symptoms တွေကတော့ headache nausea vomiting malaise dizziness muscle cramps တွေရနိုင်တယ်သူရဲ့ temperature ကတော့ less than 40 degree centigrade ဖြစ်နိုင်တယ်လို့ normal လည်းဖြစ်နိုင်ပါတယ်သူကတော့ treatment ချိန်မီမယူဘူးဆိုရင် heat stroke တွေလည်းရသွားနိုင်ပါတယ် heat exhaustion ရဲ့ treatment ကတော့ it depends on symptomatic လား asymptomatic လားnausea vomiting ရှိမရှိပေါ်မူတည်မယ်လူတိုင်းကတော့အရင်ဆုံး rest လုပ်ရမယ်အေးတဲ့နေရာမှာပြောင်းနေမယ် dehydration ရှိလား orthostatic hypotension တွေရှိလားလိုအပ်လို့ရှိရင် lab test မှာ urea တို့ hemoglobin တက်တာတို့ sodium များတာတို့ရှိလားစစ်ဆေးပါမယ်ပြီးရနဲ့ fluid replacement တွေလုပ်ပါမယ်အဲ့ဒါကတော့သူတောက်နိုင်တဲ့သတိလဲရတယ် nausea vomiting လည်းမရှိဘူးဆိုလို့ရှိရင်နော် oral hydration တောက်လို့ရပါတယ်လိုအပ်လို့ရှိရင်တော့ normal saline နဲ့ crystallized solution တွေထည့်ပါမယ်ဒါကတော့ heat stroke နော် heat stroke နောက်ဆုံးကတော့သူက life threatening medical emergency ဖြစ်ပါတယ်သူကဘာကြောင့် heat stroke ရလဲဆိုတော့ thermoregulatory failure leading to hyperthermia and systemic inflammatory response syndrome ဖြစ်ပါတယ် heat stroke မှာ2မျိုးရှိပါတယ် classic heat stroke နဲ့ exertional classic ဆိုတာကတော့ဒီ OH တွေ elderly တွေမှာဖြစ်များမယ်သူကအပူလိုင်းဖြစ်တဲ့ချိန်တို့အားကြီးပူတဲ့ရာသီတွေမှာဆိုရင်ဖြစ်ပိုများတယ်သူကတော့ due to exposure to environmental heat and poor heat dissipation mechanism ဖြစ်ပါတယ် exertional heat stroke ကပူရာသီဥတုက heat ပူလိုင်းဖြစ်တာမျိုးဟုတ်ချင်မှဟုတ်မယ်ဒါပေမဲ့သူတကိုယ်တော့နိုင်ကိုတော့ exertion လုပ်ပြီး heat gain ဖြစ်အောင်လုပ်ပြီးတော့ heat gain ကပိုများမယ် heat loss ကနည်းနေတဲ့လူတွေအဲ့ဒါကြောင့်ဖြစ်တာကို exertional heat stroke လို့ခေါ်ပါတယ် exertional heat stroke က associated with physical exercise and results when excessive production of metabolic heat overwhelms the physiologic heat loss mechanism ဖြစ်ပါတယ်ဒါကတော့ဒီ heat stroke ရဲ့ pathophysiology ကိုအကြမ်းမြင်ပြောရလို့ရှိရင်ခုနကတော့ thermoregulatory center ပြတ်သွားမယ် body temperature more than 40 ကျော်သွားမယ်ဆိုရင်42 to 44 degree centigrade မှာသူက cellular mechanism ကို direct injury ရပါတယ်အဲ့လိုရပြီးတော့ကြာလာလေး
နောက်ဆုံးမှာဆိုရင် renal liver တွေထိပြီးတော့ရနိုင်ပါတယ်ဆက်စချင်းမှာတော့ neurological acute phase နောက်24 to 48 hour အတွင်းမှာဆိုရင် hematologic or enzymatic phase နောက်ဆုံးကြာသွားပြီဆို late renal hepatic phase နဲ့ AKI HE တွေရနိုင်ပါတယ်ဒီ pathophysiology of heat stroke ကိုပြောလို့ရှိရင်တော့သူက complex interplay between the cytokines interleukins coagulation factors endotoxin GI endotoxin တွေရယ်ပြီးတော့ endothelial dysfunction တွေအတွက်ရယ်ပါပါတယ်အရင်ဆုံး heat stress တာကြာလာပြီဆိုလို့ရှိရင်သူက peripheral vasodilatation heat sweating ရတဲ့ peripheral vasodilatation တွေကနောက်ပိုင်းမှာမခံနိုင်တော့ဘူးcutaneous blood flow တွေများပြီးတော့ sweating တွေရပေမဲ့ဘာတွေဖြစ်သွားလဲဆိုတော့ blood flow များပြီးတော့ visceral မှာ splenic vasoconstriction ရ cutaneous ကို vasodilatation ဖြစ်အောင်လုပ်တယ်အဲ့ဒါ compensate လုပ်နိုင်သေးတယ်ပေါ့နော် compensate မလုပ်နိုင်တော့ဘူးဆိုလို့ရှိရင်ဘာတွေဖြစ်သွားလဲဆိုလို့ရှိရင် cutaneous vasodilatation လည်းဖြစ်မယ်နောက်တစ်ခုကကြတော့ visceral brain အဲ့ဒါတွေပါသွားပြီးတော့ vasoconstriction ရမယ် cerebral edema တွေထိရတတ်ပါတယ်ဒါကတော့ခုန pathophysiology ကိုရှင်းပြထားတာပါ exercise heat stress ကြောင့် metabolic rate မြန်လာရင် core body temperature တွေတက်လာမယ်အဲ့အတွက် heat loss ကဘာနဲ့လုပ်ပေးရလဲဆို sweating evaporation နဲ့လုပ်ပေးရတယ် cardiac output မြင့်ပေးပြီးတော့ blood flow များပြီးတော့အဲ့ရနေ evaporation နည်းနဲ့ blood flow များအောင် radiation နည်းနဲ့များအောင်လုပ်ရတယ်အဲ့လိုမျိုး skin ကိုသွားရကြတော့ visceral blood flow မှာနည်းသွားတယ်အဲ့လောက်ထိက compensate ဖြစ်သေးတယ် compensate ဖြစ်တဲ့အတိုင်းပဲကြားလာပြီ visceral central venous pressure ပါကြာလာပြီဆိုလို့ရှိရင် core body temperature ကလည်းတက်နေသေးတယ် central venous pressure ကျဆိုလို့ရှိရင် cell မှာ anoxia ရမယ် GI permeability တက်လာပြီးတော့ circulatory collapse ရပါတယ်အဲ့လိုရလာတဲ့အခါမှာဒီ pressure ကျလာတဲ့အတွက် visceral vasodilatation cutaneous vasodilatation လည်းမလုပ်နိုင်တော့ဘူး sweat heat loss mechanism တွေပါ fail ဖြစ်သွားပြီဆိုရင် core body temperature ထပ်တက်လာမယ်အဲ့လိုထပ်တက်လာရင်သူက direct injury thermal injury ရတဲ့အတွက် systemic inflammatory response တွေဖြစ်မယ်ပြီးတော့ CNS dysfunction ရှင်းမြမာတိ organ dysfunction တွေရပါမယ်ဒါကတော့ core body temperature တက်ရင်ညာဘက်ကလေးကတော့ skin blood flow များမယ် gut blood flow ကျမယ်အဲ့ဒါအထိက compensate လုပ်နိုင်သေးတယ်နောက်ပိုင်းမှာတော့ဖြည်းဖြည်းပိုတက်လာတယ်ဆိုရင် cerebral blood flow ကျမယ် vascular endothelial damage တွေရမယ် coagulation cascade နဲ့ immune system activate လုပ်ပြီးတော့ cytokine storm နဲ့ multi organ dysfunction ရတတ်ပါတယ်ဒါကတော့ exhaustion injury heat stroke ပေါ့နော်အကြမ်းပြော heat exhaustion အခြေအနေမှာဆိုလို့ရှိရင် minor CNS dysfunction ပဲရပါသေးတယ် compensate လုပ်နိုင်တဲ့အတွက် skin မှာ blood flow များမယ် dehydration ရှိမယ် pressure လေးစကျပြီဒါပေမဲ့ compensate လုပ်နိုင်သေးတယ်ဒီဘက်ကအလဲကောင်က heat injury ဆိုလို့ရှိရင်တော့ organ and tissue dysfunction တွေစနေပါပြီ tissue injury ရမယ် heat stroke ကတော့ profound CNS dysfunction rhabdomyolysis endotoxemia systemic inflammatory response syndrome အကုန်ဖြစ်နိုင်ပါတယ်ဒါကတော့ခုနကတော့ပြောခဲ့တာ pathophysiology of heat stroke အဲ့ဒါပြီးရင် epidemiological and clinical features risk factors of classic and exertional heat stroke ကိုပြောပါမယ်ဒီ epidemiological and clinical features of heat stroke မှာဆိုရင် classic heat stroke ကိုစဉ်းစားလိုက်ရင်အသက်ကြီးဒါမှမဟုတ်ကလေးငယ် extreme age တွေ heat wave တွေလာတဲ့အချိန်မှာပိုဖြစ်တယ်ငြိမ်ငြိမ်လေးနေလဲသူကဖြစ်ချင်းဖြစ်မှာပဲ chronically ill status ငကိုယ်ကနေမကောင်းတဲ့လူတွေလည်းပါရင်ပါမယ်သူမှတောက်နေတဲ့ဆေးတွေဥမာ diuretics တွေ beta blocker တွေနောက်တစ်ခုကအသက်ကြီးပြီးတော့ဒီ sweat mechanism ကိုရောစေတဲ့ anticholinergic တွေအဲ့ဒါမျိုးတောက်နေရလည်းဖြစ်နိုင်ပါတယ်သူက sweat gland dysfunction တွေပါလည်းဖြစ်နိုင်တဲ့အတွက် sweating ကသူကရှိခြင်းမှရှိမယ် dry skin ဖြစ်နိုင်တယ်ဒီဘက်က exertional heat stroke ကတော့ exertion လုပ်လို့ကို heat gain တွေများတဲ့အတွက်သူက
ဖြစ်ချင်တဲ့ချိန်ဖြစ်မယ် any time of the year မှာဖြစ်နိုင်တယ် strenuous exercise နဲ့ concurrent activity တွဲနေမယ်ငကိုတော့ကတော့ generally healthy ဖြစ်မယ် heat gain ဖြစ်စေတဲ့တခြား illicit drug use စမတုံမီမက်တစ်တွေတောက်ခဲ့ဘူးတဲ့ history လည်းရှိချင်ရှိနိုင်တယ် sweating တွေများပြီးတော့ skin က wet skin ဖြစ်တာများပါတယ်အဲကြောင့် classic heat stroke နဲ့ exertional heat stroke မှာ heat gain များမယ် muscle breakdown တွေများမယ် rhabdomyolysis metabolic acidosis AKI DIC အဲ့ဒီ common ဖြစ်ဆုံးကတော့ exertional heat stroke ပဲဖြစ်ပါတယ်ဒီဘက်က classic heat stroke ကတော့အလောက် common မဖြစ်ပါဘူး metabolic acidosis ဆိုတာသူကဒီ skin တို့ respiration တို့ကနေပြီးတော့ heat loss ဖြစ်ရတဲ့အတွက် respiratory alkalosis ဖြစ်ပါမယ်ဒါကတော့ခုနကတော့ risk factors ပေါ့ heat stroke ပါ risk factor မှာ classic နဲ့ exertional ကိုခွဲပြောမှာပါ classic heat stroke ကတော့ဒါခုနသိပြီးသား heat waves တွေဖြစ်တယ်အပူအေးတွေတောက်လျှောက်ကိုပူလာအေးလိုက်ဖြစ်နေရောညပူနေတဲ့ရာသီဥတု physiological factors တွေကဥပမာသူက vasodilatation cutaneous vasodilatation ကောင်းကောင်းမလုပ်နိုင်တော့ဘူး cardiovascular insufficiency inadequate peripheral vasodilatation ဖြစ်နေတဲ့လူတွေ sweat gland dysfunction ဖြစ်တဲ့လူတွေ socially isolation ဖြစ်မယ်စုပေးမဲ့သူမရှိဘူး air condition မရှိတဲ့လူတွေအိပ်ရာထဲလဲနေတဲ့လူတွေအဲ့လိုလူတွေမှာဖြစ်မယ် underlying illness ကတော့ရှိတာများပြီးတော့ medication ကတော့ခုန cardiovascular drugs တွေ beta blocker diuretic calcium channel blocker dehydration ဖြစ်စေ laxative thyroid anti-thyroid drugs တွေအဲ့မျိုးတောက်နေတဲ့လူတွေမှာဆိုလို့ရှိရင်ဖြစ်ပါတယ် exertional heat stroke ရဲ့ risk factors တွေလို့ပြောရင်တော့သူကတော့အရန်ကို active ဖြစ်တဲ့လူတွေ over motivation ပြီးရင် coach pressure ကြောင့်ဥပမာထားပါအားကစားလုပ်တဲ့လူတွေပေါ့နော် functional status ကတော့ဒီငကိုကလေးကအပူမခံနိုင်တဲ့လူတွေပေါ့ lack of acclimatization low physical fitness overweight protective clothing heat gain တွေများလာအောင်ချွေးထွက်တဲ့အခါမှာလည်းအပြင်ကို evaporation မဖြစ်တဲ့ဝတ်စားတွေဝတ်ထားမဲ့လူတွေငကိုက viral and bacterial infection တွဲနေတဲ့လူတွေ congenital factors တွေတခြား amphetamine တို့ illicit drug use တွေသုံးနေတဲ့လူတွေမှာဆိုရင်ဖြစ်များပါတယ်ဒါကတော့ risk factors ကိုခြုံပြောတာပါ environmental risk factor physical risk factor and cardiovascular drugs တွေပေါ့နော် environmental risk factor မှာကြည့်ရင်တော့ပူတဲ့အချိန်ပေါ့ high environmental temperature lack of acclimatization lack of air condition protective clothing ဝတ်ထားတဲ့လူတွေ vigorous exercise လုပ်တာတွေခြုံပြောရင် heat stroke ရဲ့ risk factors တွေပါ physical risk factors တွေကတော့ cardiovascular disease poor cardiorespiratory reserve extreme of age previous heat stroke dehydration တွေရနေတဲ့လူတွေဝါတဲ့လူတွေ skin မှာ disease တစ်ခုခုပေါ့နော်ချွေးပေါက်ပိတ် anhydrosis psoriasis malaria scleroderma အဲ့ဒါမျိုးတွေ thyrotoxicosis ဒါမျိုးတွေကြောင့်မလို့ risk factors တွေကို physical risk factors လို့ခေါ်ပါတယ် drugs တွေကတော့ဒီရတဲ့ anticholinergic beta blocker ဒါ vessel တို့ skin တို့အတွက်ပတ်သက်တဲ့ဟာပေါ့နော် calcium channel blocker diuretic diazepam neuroleptic drugs တွေ stimulants တွေ thyroxine တွေတောက်နေတဲ့လူတွေမှာဆိုရင်ဖြစ်ပါတယ်ခုန heat stroke မှာ pathophysiology ပြောပြီးပြီ risk factors တွေပြီးရင် diagnosis ဘယ်လိုလုပ်မလဲဆိုရင်သူ့မှာ clinically ပဲလုပ်လို့ရပါမယ် no single specific diagnostic test ပါသူကတော့ clinically မှာ hyperthermia neurologic abnormalities နဲ့ recent exposure of hot weather classic form ပေါ့နော်ဒါမှမဟုတ် exertion မှာလန်ခင်းတဲ့လူတွေနေဘူးထဲမှာပေါ့နော်ဝယ်စားရတယ်ကျွေးမဲ့တော့အဲ့လိုမျိုးလူတွေဆိုလို့ရှိရင် history နဲ့ကြည့်မယ် hyperthermia လည်းရှိမယ် neurologic abnormality ရှိရင် heat stroke ကို suspect ဖြစ်ပါမယ်ဒါပေမဲ့နောက်ထပ်တစ်ခု suspicion ထားမှာဒီ trial အကုန်ဝင်ညီမဝင်မယ် temperature less than 40 degree centigrade လည်းဖြစ်နိုင်ပါတယ်လိုချင်နေမှာလဲဆိုရင် pre hospital cooling လုပ်ခဲ့တဲ့လူ effective ဒီလုပ်ခဲ့လို့ရှိရင်လည်း heat stroke ကိုမဟုတ်ပါဘူးလို့ပြောလို့မရပါဘူးဒါ clinical features ကတော့ခုန cardiovascular dysfunction heat exhaustion ရဲ့ features တွေဒီလိုရှိ irritability တွေအဲ့ဒါတွေရပါမယ်ဒီမှာဆိုရင်
heat stress တွေရပြီဆိုရင် Mardi system ထိတဲ့အတွက် cardiovascular effects ကဘာတွေထိမလဲသူကတခီ arrhythmia ရမယ် cardiac output ကိုသူတက်အောင်လုပ်ပေးရပြီ peripheral vasodilation ဖြစ်ပြီး sweating ကိုလုပ်ရတဲ့အတွက် dehydration တွေရပါမယ် underlying structure heart disease ရှိတဲ့လူတွေဆိုရင် heart failure ထိရသွားနိုင်ပါတယ်ပုံမှန်ဆိုလို့ရှိရင် normal sweat volume 0.5 liter per day လောက်ထွက်ပေးမယ်တကယ်လို့ sweating mechanism များမယ်ဆိုလို့ရှိရင် exercise တွေလုပ်တယ် sweating က15 liter per day ထိကိုထွက်နိုင်ပါတယ် cardiovascular effect ပြီး CNS ပေါ်မှာဘယ်လို effect ရှိလဲဆိုရင်သူကပုံမှန်ဆိုလို့ရှိရင် heat related injury တွေကတကယ် main brain ရဲ့ spleen ရဲ့သွားတာတွေ vasoconstriction ရစေတဲ့အတွက် cerebral ischemia ရမယ် endothelial dysfunction နဲ့ cerebral edema တွေရပြီးတော့ wide range of severity ဖြစ်နိုင်တယ် irritability delirium ကနေပြီးတော့ seizures encephalopathy ကိုမာထိရသွားနိုင်ပါတယ် long term မှာလည်းချို့ဆိုရင် cerebellum ထိတာများပါတယ် respiratory system ကတော့ early classic case ဆိုရင်တော့ initially respiratory alkalosis ပါနောက်ပိုင်းမှာဆိုရင်တော့ tissue damage further tissue damage များရင်တော့ metabolic acidosis ဒီရနိုင်ပါတယ်ဒီ systemic inflammatory response ကြောင့်မို့လို့ pulmonary infarct နဲ့ ARDS တွေဝင်နိုင်ပါတယ် GI first ကတော့သူကဒီ vasoconstriction ရတဲ့အတွက် splenic vasoconstriction နဲ့ nausea vomiting diarrhea ရနိုင်တယ်လို့ liver ကလည်း hepatocyte တွေက heat sensitive ဖြစ်ပါတယ် liver injury ရနိုင်ပါတယ် liver failure ထိလည်းရနိုင်ပါတယ် renal injury ကတော့ acute renal failure ကိုဖြစ်စေတဲ့ cause တွေကတော့ multifactorial ပဲသူက visceral hypoperfusion ကြောင့်ပါမယ် dehydration ပါမယ် hypovolemia rhabdomyolysis အကုန်လုံးကြောင့်မို့လို့ renal effect လည်းရနိုင်ပါတယ် acute renal failure ရနိုင်ပါတယ် metabolic effects ကတော့ dehydration ကြောင့်မို့လို့ hypernatremia ရမယ် hyperkalemia uremia ရနိုင်တယ် early case မှာဆိုရင် hypokalemia တွေဖြစ်နိုင်ပါတယ် hematological effect ဆိုရင်တော့ polycythemia dehydration ရှိလို့တွေ့နိုင်တယ် stress leukocytosis လည်းရှိနိုင်တယ်နောက်ဆုံး systemic inflammatory response syndrome ကြာသွားလို့ရှိရင် coagulation cascade တွေ activate ဖြစ်ပြီးတော့ consumption coagulopathy DICD ဝင်နိုင်ပါတယ် clinical features သိပြီး diagnosis ကိုလည်း clinically လုပ်ရမယ်တန်းပြီးတော့နောက်ထပ် differential diagnosis တွေလည်း exclude အရင်လုပ်ရအောင်မယ် differential diagnosis တွေကတော့သူလက်ရှိ heat illness တွေပါမယ် sepsis CNS infection တွေပေါ့သူက CNS ကို predominant လာတဲ့အတွက် meningitis encephalitis တွေဖြစ်နိုင်တယ် epilepsy malaria drug intoxication တွေဖြစ်နိုင်ပါတယ်တခြားကတော့ neuroleptic malignant syndrome serotonin syndrome pheochromocytoma thyroid storm ကုန်ဖြစ်နိုင်ပါတယ်ဒါကို clinically လည်းကြည့် history လည်းကြည့်ပြီးတော့သုံးဖြတ်ရမှာပါ patient တယောက်လာပြီဆိုရင် investigation ဘာလုပ်မလဲဆိုရင် baseline complete blood count မှာဆိုရင် hemoglobin polycythemia ရနိုင်တယ် platelet ကျနိုင်တယ် stress leukostasis ရနိုင်တယ် electrolyte တွေ calcium တွေစစ်သင့်ပါတယ် hypernatremia လည်းဖြစ်နိုင်တယ်လို့ hypokalemia hypocalcemia ဖြစ်နိုင်ပါတယ် late case မှာဆိုရင်တော့ hyperkalemia တွေရနိုင်တယ် renal function ကိုလည်း assess လုပ်ဖို့လိုပါတယ်ကြာလေ renal ထိလေ urea creatinine urine RE creatine kinase rhabdomyolysis နဲ့ myoglobin တွေလည်းစစ်နိုင်ပါတယ် liver function coagulation studies တွေလည်း depends on patient's condition မှာမူတည်ပြီးစစ်သင့်ပါတယ် heat stroke ရဲ့ management လို့ပြောလို့ရှိရင် rapid effective cooling method ကအရေးကြီးဆုံးဖြစ်ပါတယ်။ဘာကြောင့်လဲဆိုရင် hyperthermia အချိန်ကြာလေလေ prognosis ဆိုးလေလေ organ dysfunction ရလေဖြစ်တဲ့အတွက် heat stroke လို့ suspect ဖြစ်ပြီးဆိုတာနဲ့ effective cooling လုပ်သင့်တယ်။အဲ့ဒါပဲ fundamental to treatment success ဖြစ်ပါတယ်။ pre hospital care နဲ့ in hospital care ရှိပါတယ်။ pre hospital care မှာဆိုရင် four basic principles of exertional heat stroke are early recognition, early diagnosis,
rapid on-site cooling and advanced clinical care ပဲဖြစ်ပါတယ်ပြီးလို့ရှိရင်တော့ organ ICU ရောက်သွားရင်တော့ organ dysfunction ကို manage လိုက်လုပ်ရပါမယ်အဲ့ချိန်ထိရောက်သွားရင်တော့သူက prognosis မကောင်းတဲ့အတွက်မရအောင်တော့လုပ်သင့်ပါတယ်ဒါကတော့ hypothermia ကြာတဲ့အချိန်ဘယ်လောက်ကြာလဲอ่ะအောက်ကန်းကိုဆုံးဖြတ်တာဖြစ်တဲ့အတွက် immediate cooling ကိုဆေးရုံကို transfer မလုပ်ခင်ထိကိုတွေ့တဲ့နေရာမှာတွေကို immediate cooling လုပ်သင့်ပါတယ်သူကတော့စောင့်ရမယ့်ချိန်ကတော့ဒီ CPR လုပ်တဲ့အချိန်တစ်ချိန်ပဲရှိပါတယ်ဒီ cooling method မှာဆိုလို့ရှိရင် aim ကတော့သူကcore body temperature ကို more than 0.2 degree centigrade per minute ထိချစေချင်ပါတယ် target ကတော့39 degree centigrade ထိပါဘာကြောင့်အဲ့အောက်ထိမချလဲဆိုလို့ရှိရင် to avoid overshooting and hypothermia ဖြစ်ပါတယ်ဒီ management မှာတော့၃ပိုင်းခွဲပြောမှာပါ treatment on site treatment in ED and treatment in ICU ဆိုပြီးပြောမှာပါ treatment on site ကတော့ heat exhaustion heat stroke suspect ဖြစ်တဲ့လူရောက်လာပြီအဲ့မှာကြည့်လိုက်လို့ကိုယ်ကလည်း safety တော့အရင်ကြည့်ရမယ်ပေါ့နော်ပြီးလို့ရှိရင်ကဲလို့ CPR လိုရလို့ရှိရင် ACLS product တိုင်း CPR လုပ်မယ်သူက metabolism တွေတအားမြန်မယ် toxicity များတယ်အဲ့ဒါကြောင့်မို့လို့ oxygen တော့ပေးသင့်ပါတယ် core body temperature monitoring လုပ်ရမယ်များသောအားဖြင့် rectal temperature ကို monitor လုပ်ပါတယ်tympanic membrane တို့ intravesical တို့ပါလို့လုပ်လို့ရပေမဲ့အဲ့ဒါ feasible မဖြစ်ပါဘူး treatment on site လည်းဖြစ်တဲ့အတွက်ဒီမှာဆိုလို့ရှိရင်သူက cold water immersion ကို exertional heat stroke တွေ recommend လုပ်တယ် classic heat stroke တွေကို conductive or evaporative cooling recommend လုပ်ပါတယ်။ဒါကြောင့်လဲဆိုတော့နောက်မှထပ်ပြီးတော့ရှင်းပြရတဲ့ပါမှာပါ။ဒါကတော့ fluid ပေါ့နော်။ fluid ကတော့လိုလို့ရှိရင် dehydration နဲ့ရှိနေကြည့်လိုက်လို့ Bee Hospital မှာလိုရရင် saline ချိတ်ပါမယ်။ seizures medication fix လည်းရနိုင်တယ်သူ CNS disturbance ရတဲ့အတွက်အဲတော့ benzodiazepine လိုရင်ပေးမယ်။ပြီးတာနဲ့ evacuation လုပ်မယ်။အဲ့နေရာကနေပြီးတော့ဆေးရုံကိုတန်းပြီးတော့ပို့မှလားလို့မေးလို့ရှိရင် classical heat stroke ဆိုရင်တော့တန်းပို့မယ် exertional heat stroke ဆိုရင်အရင်ဆုံး body temperature ကိုကူး on site မှာပဲကူးလုပ်သင့်ပါတယ်ဒီ cooling method တွေဘာတွေရှိလဲဆိုရင်သူ့ရဲ့ဂိုးက temperature ကို39 degree 102 degree ချမယ် rate က 0.2 degree centigrade per minute ချတယ်အဲဒါကြောင့် effective အဖြစ်ဆုံးကတော့မြန်အေးဆုံးကတော့ cold water immersion ဖြစ်ပါတယ်သူကတော့ grade 1A ပေါ့နော်ဒါပေမဲ့အဲ့ဒီ cold water immersion ဆိုတာလူတိုင်းအချိန်တိုင်းမရနိုင်ပါဘူး ice water immersion cold water immersion ဟာလူလည်းလိုတယ် special equipment လည်းလိုတယ်ပြီးတော့ကြာရင် patient ကလည်းခံနိုင်ရရှိဖို့လိုတယ် tolerate ဖြစ်ရမယ်ပြီးတော့ aspiration တွေပါမရအောင်လည်း use ဆိုင်ရတယ် monitoring တွေ rectal temperature တို့ vital sign တွေ monitoring လုပ်ဖို့လည်းလိုအပ်တယ်အဲဒါကြောင့်မို့လို့ရရင်တော့ cold water immersion လုပ်ပြင်မယ်မရခဲ့ဘူးမရှိခဲ့တဲ့အချိန်မှာဆိုရင်တော့ monitor လည်းမလုပ်နိုင်ဘူးဆိုရင်တော့ patient ကို shivering ဘိုက်ကရတဲ့အချိန်ထိ patient ကိုရက်လို့ရတယ်ဒီ cold monitor temperature monitor မလုပ်နိုင်လို့ရှိရင်ဒါမှမဟုတ်လို့ရှိရင် cold water immersion 15 မိနစ်နဲ့ရက်လိုက်ပါတယ်အဲကြောင့်အဲ့လိုရက်ခိုင်းလဲဆိုရင် 0.2 degree centigrade per minute နဲ့တွက်လိုက်ပြီးတော့1 degree ကြာရင်5မိနစ်ဆိုပြီးတော့တွက်လိုက်တာပါများသောအားဖြင့်43-44 degree centigrade လောက်ထိ heat stroke တွေကလာတတ်တော့ကြတော့5 degree လောက်ကျတယ်ဆိုရင်ကို15မိနစ်မိနစ်20ဖြစ်တဲ့အတွက်အဲဒါကြောင့်ဒီ cold body temperature rectal temperature monitor မလုပ်နိုင်ရင်15မိနစ်မိနစ်20လောက်ထိ treatment ပေးသင့်တယ်လို့ပြောပါတယ်ဒီ cold water immersion အကြောင်းပြောရင်သူက gold standard for rapid cooling of exertional heat stroke not classical heat stroke သူကတော့ cooling rate ကို evaporative method convection method တွေထက်ကိုပိုကောင်းတယ် evaporative method ကတော့ဒီရေတက်ပေးစပန်ကြီးရေတွေဖြန်းလိုက်မယ်ပန်ကာနဲ့မှုတ်မယ် evaporation convection ကတော့ဒီ
ဒီ level မှာ great vessel တွေရှိတဲ့နေရာမှာရေခဲ ice pack တို့ပတ်တယ်နောက်တစ်ခုကကြတော့ cooling solution တွေကိုချိတ်တယ်ဟိုပါပေါ့နော် vessel ကနေပြီးတော့ intravascular convection method နဲ့သွားရည်လည်းရှိတယ်အဲ့ဒါတွေနဲ့စာရင်ဒီအကောင်းဆုံးကတော့ cold water immersion direct conduction နည်းနဲ့သွားတဲ့ဟာအကောင်းဆုံးပါသူကအဲ့ထက်ကို conductivity က24 times များပါတယ်အရင်တော့ကတော့ concern ရှိခဲ့တယ်ဒါပေမဲ့ခုနောက်ပိုင်းဒီမှာတော့ဒီ theory ကပြောင်းသွားပါတယ်အဲ့ဒါဘာလဲဆိုတော့ဒီ ice water စိန်လိုက်တဲ့အခါမှာ peripheral vasoconstriction shivering ရပြီးတော့ခုနပြောတဲ့ shivering ဆိုတာကကြတော့ muscle ကနေ heat generate လုပ်တဲ့ heat gain ရနိုင်သလားဆိုပြီးတော့အဲ့လိုရင်တော့ထင်ခဲ့ကြပေမဲ့အခုကတော့ဒီ thermoregulative response ကဆို cold temperature ပေါ်မှာအဓိကကြည့်ပြီး skin temperature changes ကိုသိမကြည့်ဘူး skin temperature အေးနေတယ် riker ရရင်တောင်မှ cold temperature ကိုကျော်ပြီးတော့ heat gain မရနိုင်ပါဘူးလို့ပြောပါတယ်အဲဒါကြောင့်မို့အောက်ဆုံးကျမ်းကတော့ high cold body temperatures of heat stroke tend to prevent shivering even in the setting of rapid skin cooling အေးသွားပေမဲ့ရေပြားတာအေးတာထဲတဲ့ cold body temperature တက်နေတုံးပဲဖြစ်တဲ့အတွက် shivering သိပ်ပြီးမဖြစ်ဘူးလို့တော့ပြောပါတယ်ဒီခုနကတော့ cooling method တွေ cooling model လည်းကြည့်ရခုန evaporative method conduction method ice water immersion အဲ့ဒီရှိတဲ့အပြင် antipyretic fever ကြအောင်ပေးလို့ရလားဆိုရင်တော့ these are not indicated for heat stroke and it can cause the further hepatic damage ဖြစ်ပါတယ်ဒါကြောင့်မို့လို့မပေးသင့်ပါဘူးဒါကတော့ပုံလေးကတော့ exertional heat stroke treatment မှာ ice water immersion လုပ်မယ်ဆိုရင်လိုအပ်တဲ့တက်အကြီးလိုပါတယ်ပြီးရင်လူ၄ယောက်လောက်အနည်းဆုံးလိုမယ် body temperature အဲ့ဒီရေခဲရေကိုလည်း temperature တိုင်းထားရမယ်ဒါပုံထဲမှာမပါတာ rectal temperature monitoring လုပ်ထားရမယ် rectal probe ကိုလည်းထည့်ထားရမယ်ပြီး aspiration မရအောင် conscious level ကောင်းအဲ့ဒီလည်း use ဆိုင်ပြီးတော့ကြည့်ထားရမယ် monitoring တောက်လျှောက်လုပ်နေရမှာဖြစ်ပါတယ်ဒါကနောက်တစ်နည်းပေါ့နော်ဒီနောက်တစ်နည်းကတော့ဒီ disposable body bag ထဲမှာ ice တွေထည့်ထားမယ်အကုန်လုံး full body bag ထဲကိုထည့်မယ်လူနာလာတဲ့ချိန်မှာချိန်လိုက်မယ်နော် patient ကို stretcher ကနေ body bag ထဲကိုတန်းထည့်မယ်ဒီမှာတော့သူက temperature sensing intravesical catheter တွေထည့်ပြီးတော့သူတို့ကြည့်ပါတယ်ကြည့်ပြီးတော့သူအကုန်လုံးကိုလေပင်ထီကိုအုပ်ထားပေးပါတယ်အဲကြောင့် cooling method ကိုပြောလို့ရှိရင် practical အကြဆုံးအဖြစ်နိုင်ဆုံးမြင်မြင်လုပ်လို့ရတာဘာလဲဆိုရင်လူနာကိုဒီဖြစ်တဲ့နေရာတွေမှာအရေးရတဲ့နေရာကိုရွှေ့မယ်ကိုမှဖြစ်နေလို့ရှိရင် aspiration မရအောင် airway maintain လုပ်ဖို့အတွက် position တွေနဲ့ထိန်းထားမယ် fans လည်းသုံးလို့ရပြီမယ် fans ကတော့ပြောရလို့ရှိရင်ပန်ကာတွေကအဲ့လောက် effective သိမဖြစ်ဘူးရှိသမျှဝတ်စားတွေချွတ်လိုက်မယ်အဲလွယ်ကူဆုံး practical အကြဆုံးမြင်မြင်လုပ်လို့ရဆုံးဒီဟာကတော့ effective ပိုဖြစ်တယ်မြင်မြင်တော့လုပ်လို့သိမရဘူးအဲ့ဒါဘာလဲဆိုတော့ခုနပြောတဲ့ cold water immersion aggressive whole body cooling ဆေးရုံရောက်ပြီဆိုရှိခဲ့ပစ္စည်းတွေရှိရဆိုရင်တော့ချက်ချင်းလုပ်သင့်တယ်ပြီးတော့ကြတော့ ice water towels တွေ major vessel neck axilla grind တွေမှာဆိုလို့ရှိရင် ice pack လုပ်မယ် immersion လုပ်မယ်အဲ့လုပ်လို့ရပါတယ်အဲ့လို pre hospital treatment လုပ်ပြီးတော့ဆေးရုံကိုရောက်လာပြီဆိုရင်ဘာတွေ assess ထပ်လုပ်မလဲ ABCD ပါပဲ airway breathing circulation disability airway ဆိုလူနာကကြတာ GCS ကျနိုင်တယ်လိုရလို့ရှိရင် oxygenation ventilation အောက်ဆီဂျင်ကတော့ပေးသင့်ပါတယ် ET ကျူးတွေပါလိုရင်ပေးမယ် adequate circulation ရှိမရှိ pressure တွေပါကြည့်မယ်သူက hemodynamic instability heart failure ထိကိုလာတတ်ပါတယ် vital sign monitoring လုပ်တဲ့အခါမှာ pulse oximeter ပါလုပ်ပါမယ် ARDS တို့လည်းရနိုင်တဲ့အတွက်ကြာမေးမှာတော့ prescribing factors တွေမေး medical history တွေမေးမယ်
အခြား complication တွေရှိလဲ assess လုပ်ပါမယ်။ rhabdomyolysis AKI ဝင်နေပြီလား DIC အချိန်ဘယ်လောက်ကြာပြီလဲဒါတွေအကုန်လုံးကို assess လုပ်ရမှာပါ။လို့ ED မှာရောက်လာပြီဆိုရင် ကိုယ် body temperature ကိုချဖို့ရအတွက်ကလည်းဒါ rectal ကို intravesical temperature ကို monitor လုပ်ရပါမယ်။သူကတော့ဒီ outside body temperature ဖြစ်တဲ့အတွက် oral axilla forehead temperature တွေ recommend မလုပ်ပါဘူး။တချို့ကတော့ central catheter ရှိတယ်။ဒီကို fluid တွေကိုသွင်းတာတွေလည်းရှိပါတယ်။ကို body temperature ချဖို့အတွက်ကတော့ antibiotics တွေကတော့သုံးလို့မရဘူး။ malignant hyperthermia မှာသုံးတဲ့ dantrolene လည်း effective မဖြစ်ပါဘူး။ seizures နဲ့လာတယ်ဆိုရင် benzodiazepine ပေးမယ်။ hypoglycemia ကို exclude လုပ်မယ်။တခြား complication ပဲထိနေနိုင်တဲ့ system တွေကိုလိုက်လူနာပေါ်မူတည်ပြီးတော့ investigation တွေစစ်မှာပါ။ food blood count urinalysis blood culture infection လို့ထင်ခဲ့လို့ရှိရင်ပေါ့နော်ပြီးတော့ liver injury တွေရနိုင်တယ် electrolytes တွေစစ်မယ်ပုံလုပ်ပါမယ် monitoring ကတော့ circulatory failure ရမယ်ရနိုင်တဲ့အတွက် hydration ကောင်းကောင်းလုပ်မယ်လိုအပ်ရင် vasopressor တွေထိပေးပါမယ်ဒီမင်း arterial pressure ကို more than 65 mm mercury ကို maintain လုပ်ချင်တယ်ဒါ every shock မှာပဲအဲ့လောက် maintain လုပ်တဲ့အတိုင်းပဲလုပ်ပါမယ်lactic acidosis systemic inflammatory response တွေမှာ lactic လေးတက်ပြီးစစ်နိုင်ရင်တော့ normal lactic level ပါထားနိုင်ပါတယ်ဒါကတော့ခုန treatment on site treatment in ED ပြီးရင် treatment in ICU လာပါမယ် treatment in ICU ကတော့ဒါကတော့ organ dysfunction တွေရနေလို့ ICU တွေရောက်တာဖြစ်ပါတယ်ဒါကတော့ခုနတိုင်း generally ကတော့ထုံးစံအတိုင်းတူပါပဲ CPR လုပ်လို့ရင်လုပ်မယ် rectal and intravesical core body temperature တွေ monitoring လုပ်မယ် laboratory test တွေကို monitoring လုပ်ပါမယ် organ dysfunction ရမယ် AKI ရမယ်လိုအပ်ရင်12 hourly လိုအပ်ရင် daily စစ်ပါမယ်ဒါကတော့လူ complications တွေပေါ့နော်ဘာတွေဝင်နေလဲ organ dysfunction တွေ encephalopathy cerebral edema ဝင်နေဆိုရင်လိုရင် GCS ကြာနေ intubation လုပ်ရင်လုပ်မယ် cerebral edema ရှိရင် cerebral edema treatment မနိုင်လို့ head and raise လို့ face ရလို့ရှင် tranquilizer အားပေးပါမယ် ARDS ဝင်နေဆိုရင်လည်း intubation လုပ်မယ် fluid management ကိုတေချာ clinically assess လုပ်ပြီးတော့ overload ကိုရှောင်ပြီးတော့ချိန်ပါမယ် heart failure ရခဲ့လို့ရှိရင်ရနိုင်ပါတယ် organ dysfunction တွေမှာ heart failure ရတယ်ဆိုရင်သူက invasive hemodynamic monitoring လိုမယ် echo တွေပါလိုနိုင်တယ် vasopressor တွေလည်းလိုနိုင်ပါတယ် vitamin adrenaline arrhythmia တွေလည်း common ဖြစ်ပါတယ် electrolyte abnormalities ကြောင့်တိတ်ပြီး electrolyte ကို correct လုပ်လိုက်တယ်ဆိုလို့ရှိရင် arrhythmia တွေပျောက်တာများပါတယ်ဒီ systemic inflammatory response syndrome SARS sepsis တိုင်းပဲ treatment ပေးမှာပါ fluid oxygen hydration တွေ antibiotics တွေလိုရင်ပေးပါမယ် rhabdomyolysis ရသွားတယ်မရအောင်လုပ်မှာတော့ AKI နဲ့ rhabdomyolysis ကို correct လုပ်ဖို့အတွက် hydration များများပေးရမှာပါ overload ရရင်တော့40ပေးမယ် furosemide ပေးပါမယ် liver failure ရနိုင်တဲ့အတွက်အဲ liver failure ဆိုလို့ရှိရင် HE ကို monitoring လုပ်မယ်အနည်းဆုံး4ရက်လောက်ထိ mental status ပေါ့နော် CNS system mental status GCS က CNS ကြောင့်လည်းဖြစ်နိုင်တယ် HE ဝင်တာလည်းဖြစ်နိုင်တယ်အကုန်လုံးကို supportive treatment အားလုံးပေးရမယ် HE treatment mannazidine 16 oral lactulose ဆိုလည်း try ကြည့်လို့ရပါမယ် effective တော့သိပ်မဖြစ်ဘူးလို့ပြောပါတယ်နောက်ကဲတကယ်လို့ AKI ဆိုရင် AKI မရအောင်ညာလဲ hydration ပဲပေးရမှာပဲ urine output more than 50 ml per kg per hour ရအောင် crystallized solution တွေပေးမယ် overload ဖြစ်ခဲ့လို့ရှိရင် furosemide ပေးမယ်လိုအပ်ရင် hemodialysis တွေလုပ်မယ် electrolyte တို့ hyperkalemia တို့ correct လုပ်ပါမယ်
DIC bleeding diathesis ရခဲ့လို့ရှိရင်ဒါဆိုရင်တော့တော်တော်ဆိုးနေပါပြီသူကတော့ bleeding ရတဲ့အတိုင်း plasma လိုရင် plasma clotting factors တွေနည်းနေရင် cryoprecipitate လိုရင် cryoprecipitate သွင်းပါမယ် target iron ကတော့ less than 1.5 ထားသင့်ပါတယ်တကယ်လို့ fix ရရင်တော့ခုနကလေးခြေထဲမှာလည်းပါပြီးသွားပါပြီdiazepam နဲ့ phenobarbitol တို့သုံးခိုင်းပါတယ် barbiturate တော့သူက liver ကိုထိတဲ့အတွက်သိမသုံးစေချင်ဘူးလို့ပြောပါတယ် hypoglycemia လည်း hydration rehydrate ဖြစ်တာနဲ့ correct ဖြစ်နိုင်ပါတယ်ဒါကတော့ခြုံပြီးတော့ခုနကတော့ management ကို box လေးနဲ့အကြံမှတ်မိအောင်ပြန်ပြောရင်တော့ emergency management heat stroke မှာ prompt and rapid cooling ကချက်ချင်းလုပ်သင့်ပါတယ် monitoring ကတော့ rectal temperature probe monitoring လုပ်တယ် airway breathing အတွက် oxygen intubation ventilation လိုအပ်မယ် circulation ကတော့ IVSS လုပ်မယ် fluid balance ကြည့်မယ် fluid resuscitation လုပ်ပြီးလိုအပ်ရင် inotrope support central line တွေထည့်ပါမယ်ပြီးရင်တခါတည်း hypoglycemia တို့ဘာလို့ correct လုပ်မယ်လိုအပ်ရင် lab test အတွက်သွေးတွေယူထားမယ်တခါတည်း conscious level ကြည့်မယ် fix တွေဘာတွေအတွက်ကြည့်ပါမယ် further management ကတော့ဒီဆေးရုံမှာအဲ့ဒါပြီးနောက်ထပ် organ dysfunction အတွက် ICU care လို့ရင် ICU ပို့ပါမယ်ဒီ cooling method ပဲချိန်မှာရက်မလဲဆို39 degree centigrade ရောက်ရင်ရက်ပါမယ်တခြား complication တွေပေါ့နော်အဓိက rhabdomyolysis AKI hyperkalemia ရှိမရှိ DIC liver failure အဲ့ဒါ monitoring လုပ်ရပါမယ် summary of cooling method ဆို heat stroke ကိုပြောရင်တော့ ice water immersion produce rapid cooling however this requires specialist equipment and can be poorly tolerated and can interfere with monitoring and resuscitation ဒါကြောင့်မို့လို့ ice water immersion လူတိုင်းမလုပ်နိုင်ဘူး evaporated technique ကတော့ပို့ပြီးတော့ simple ဖြစ်တယ် labor intensive လည်းနည်းတယ် evaporated ဒီမှာလည်းလုပ်နေတာကတော့ရေဖြန်းမယ်ရေခဲအုံမယ်ပန်ကာရီနဲ့မှုတ်မယ်ပြီးရင် ice pack တွေကိုလည်း major vessel ရှိတဲ့လေပင်တို့ဂျိုင်းတို့ grind တို့ကတ်ထားမယ်တခြားအဖျားကြအောင်လို့ဂျာပါဆေးမှလုပ်လို့မရပါဘူးဒီ management တွေပြီးသွားပြီဆိုရင် poor prognosis factor ဘာတွေလဲပေါ့mortality rate ပြောဖို့ကျင်တယ်ဆိုတာ mortality rate ကတော့သူက15 to 50% လောက်ရှိရလို့ပြောပါတယ်အဲ poor prognosis factors တွေကတော့ initial core body temperature ကမြင့်နေတယ် more than 42 degree centigrade ဖြစ်တယ် hyperthermia အချိန်ကြာတယ်ပြီးတော့ကြတော့ organ dysfunction တွေပေါ့နော် acute renal failure massively elevated liver enzyme significant hyperkalemia ရတယ် GCS less than 12 DIC ရှိတယ် pressure ကျတယ် within 24 hour တင်ကို vasoactive drugs တွေ vasopressor တွေသုံးရတယ်ဆိုရင် poor prognosis factor ဖြစ်ပါတယ်အဲ့လိုကြောင့်မို့ဒီလို heat stroke mortality လည်းများတယ် heat stroke ကိုရှောင်လို့ရသလားဆိုရင် these are the heat related disorders preventable preventive interventions တွေ strategies တွေကတော့ engineering control ဘိုင်းမှာဆိုရင်အိမ်တွေမှာအလုပ်ရုံတွေမှာ ventilation air cooling fan စီကောင်းအောင်လုပ်ဖို့လိုတယ်အရေးအာဝါဒကောင်းဖို့လိုတယ် environmental controls ကတော့အရေးအာဝါဒကောင်းဖို့ rest လုပ်ဖို့နေရာစီစဉ်ပေးသင့်တယ်အလုပ်ရုံတွေမှာဆိုလို့ရှိရင်လည်းဒီ hydration အတွက် accessible ဖြစ်မဲ့ရေ water and drinks တွေတောက်ဖို့စီစဉ်ပေးဖို့လိုရတယ်လို့လူသမားတွေဝန်ထမ်းတွေကိုလည်း health education ပေးဖို့လိုပါတယ် individual responsibilities ကတော့ဒီအစားအသောက်စားလို့ရှိရင် heat gain ရတဲ့အတွက် light food ပဲစားရမယ် plenty of fluid တောက်ရမယ် coffee မတောက်ရဘူးအပူကိုရှောင်ဖို့ရအတွက်ဝက်စားပေါ့ပါချောင်းချီနေကားတွေအုတ်ထုပ်တွေစားရပါမယ်တခြားမတောက်ရမယ့်ဆေးတွေကတော့ transcyclic antidepressant stimulant diuretic ဆိုတောက်ရင် caution အနေနဲ့ယူထားရပါမယ်လူတိုင်းကိုလည်း health education
ကိုယ်နဲ့နီးစပ်ရာတွေမှာရော risk တွေပြောထားရမယ် sign and symptom heat exhaustion heat stroke တွေ first aid treatment တွေဘယ်လိုလုပ်ရမလဲဆိုတာကို education လုပ်ပြကြရမှာပဲဒါကတော့ CDC ကထုတ်တဲ့ heat stroke prevention strategies တွေကတော့ air condition သုံးရမယ် outdoor activities တွေ day time မှာမလုပ်သင့်ဘူးရေများများတောက်မယ်ချောင်းနဲ့ဝတ်စားတွေဝတ်မယ် side effect တွေ medication side effect တွေသိအောင်လုပ်ထားရမယ်ကားထဲမှာလူကြီးတွေကလေးတွေ extreme age တွေကိုတယောက်တည်းမထားခဲ့ရပါဘူးကိုယ်မှာနေမကောင်းဖြစ်နေတဲ့ respiratory infection ရှိနေတယ်စကားရဲ heat loss နဲ့ metabolism မြန်နေတဲ့ diarrhea vomiting တွေရနေ strenuous exercise ကိုရှောင်ရပါဖြစ်ပါတယ်ရေများများတောက်ရပါမယ်ဒါကတော့ clothing အတွက်သက်ပြောထားတာလေးတွေ့လို့ပါ lightweight light color clothing loose fitting clothing တွေဝတ်သင့်တယ်အပူရှောင်ဖို့အတွက်အုတ်ထုပ်ကတော့ခေါင်းနဲ့ရွက်ရောနားလေပင်ရောပခုံးထိပါလုံအောင်လို့မှုစောင်းရမယ်ကာကွယ်တွေကိုတကယ်လို့လုံသမားတွေပေါ့နော်ဥမာထားပါတော့တန်းကြည့်စက်ရုံရေချိုစက်ရုံတွေမှာလုပ်တဲ့လူတွေပါတယ်ဆိုဂါမန့်တွေပါဝတ်ရင်လေထူထူပိမ့်ပိမ့်ပြီးလို့အဲ့လိုဝတ်စားတွေမဝတ်ဖဲနဲ့ရိုးဆိုင်တင်နေခြောင်နဲ့ဝတ်တင်ပါတယ်ဒါကတော့ occupational society association ကနေထုတ်ထားတဲ့စာဆောင်လေးပါဒီ water fresh and shake ကအရေးကြီးပါတယ် key points ကတော့ heat stroke က mortality rate 10 to 50% ဖြစ်ပါတယ်ဒါပေမဲ့နိုင်ဝက်အတွင်းမှာတင်ရောက်တဲ့နိုင်ဝက်အတွင်းမှာ less than 40 degree centigrade ရအောင်ချနိုင်ရင်တော့ mortality rate ကကျသွားပါတယ် cardinal features of heat stroke လို့ပြောရင်တော့ core body temperature more than 40 degree centigrade နဲ့ CNS expansion ဖြစ်ပါတယ်အဲ့ဒါကြောင့်မို့ cardinal features အဲ့ဒါတွေပါပေမဲ့ pre-hospital cooling လုပ်ခဲ့လို့ရှိရင်ကိုယ်စီရောက်လာရင် normal core temperature လေးဖြစ်နိုင်တယ်ဆိုတော့ကြိုးစားရပါမယ် main stage of treatment ကတော့ rapid cooling and supportive care ဖြစ်ပြီးတော့ organ dysfunction ရှိရင် multiple organ support လိုအပ်ပါတယ်ဒီ cooling method တွေကတော့ local availability experience နဲ့ local climate ပေါ်မူတည်ပြီးတော့ cooling method တွေက option မျိုးမျိုးရှိပါတယ်ဒါလေးကတော့နောက်ဆုံးဒီ anesthesia journal မှာပါတဲ့ question လေးကိုထည့်ထားပေးတာပါမိကုံးကတော့ဒါ true false ဖြေရမှာဖြစ်ပါတယ် The human body dissipates heat via the four mechanisms evaporation conduction convection and radiation ဆိုရင်အဖြေက true ဖြစ်ပါတယ်နောက်ထပ်မိကုံးကတော့ conductive cooling can be facilitated by increasing the velocity of air flowing over the skin တကယ်တမ်း conduction D4D လို့မှတ်မှာ conduction က direct contact ice in water immersion လို့မျိုး direct contact ဆိုလို့ရှိရင် conductive method ဖြစ်ပါတယ်အဲကြောင့်ဒီဖြစ်ရမှားပါတယ်ဒီ increasing the gradient of water pressure between skin and environment facilitates evaporative cooling ဆိုရင်တော့မှန်ပါတယ် convection ကじゃ most effective form of heat loss ဆိုရင်မှားပါတယ် most effective form of heat loss ဒီ evaporation ဖြစ်ပါတယ် not convection နံပါတ်5မေးခွန်းကတော့ altered mental status is a cardinal features of heat stroke ဆိုရင် cardinal features ကိုမှန်ပါတယ်ဒီမှာတော့ patients with heat stroke will almost always be tachycardic ဆိုရင်မှန်ပါတယ် and exception ကတော့ beta blocker တောက်ထားတဲ့လူဆိုရင် structural heart disease ရှိတဲ့လူဆိုရင်တော့မှားပါတယ်ဒါပေမဲ့ will almost always ကတော့မှန်ပါတယ် diuretics are associated with heat stroke ဆိုရင်လည်းမှန်ပါတယ်သူက risk factors for heat stroke ထဲမှာပါပါတယ် paracetamol is an effective treatment for heat stroke လို့ပြောလို့ရှိရင်မှားပါတယ် active cooling should stop at 37.5 degree centigrade ဆိုရင်မှားပါတယ်ဒါက normal temperature cool temperature ဖြစ်ပေမဲ့ရက်တာကတော့39 degree centigrade မှာပဲရက်ပါတယ်ဘာကြောင့်လဲဆိုတော့ဒီ ice water immersion လုပ်ပြီးရင်နောက်ထပ် over drop ဖြစ်တတ်ပါတယ်ဒါကတော့ female sex is the protective against heat stroke ဆိုရင်မှန်ပါတယ်
male sex တွေကတော့သူကmuscle များမယ် exertion များပြီးတော့သူတို့ကပို့ပြီးတော့ exertion နဲ့ history ရများပါတယ်ဒီဖြစ်ရမှန်ပါတယ်ခုကတော့လောက်ပါပဲ reference တွေကတော့ Davidson နဲ့ NEJM ဂျာနယ် Nassisia ဂျာနယ်တွေကိုဒါကျွန်တော်ပြောထားတဲ့ reference တွေပါကျေးဇူးအများကြီးတင်ပါတယ်